အဓိကတော့ဘောနော်ဟိုဒီသမဏကြီးကနေစပြီးတော့အထက်ဒီလိုလိုတော့ဥဒ္ဓသူကခုရွှေမန်းအပေါင်းဂျန်တဲ့လူကြီးတော်တော်များများကတရားမျှတတော့ရွေးကောက်ကိုဖျက်ရပါစေနဲ့လို့အတီလင်းပြောထားတဲ့အချိန်မှာတချို့နေတွေမှာဟိုမှာကိုရိုမင်္ဂလာတောင်ကျွန်းမြို့နယ်တေပြီးသားလူကြီးကဒီမဲပေးခွင့်စင်းမှာပြန်ပါနေအောင်တွေ့နေတယ်အဲ့ဒါဆိုရင်တရားမျှတတော့ရွေးကောက်ပဲဖြစ်ပါအောင်အရေးကြီးတာကပေါ့နော်အကိုတို့ရဲ့တချို့ဟာလေးတွေဥပမာဆိုရင်ဒီအပေါ်ပိုင်းလူတော်တော်များများပြောင်းလဲခြင်းတွေအရွေးတစ်ခုကိုရွေးအောင်တွန်းကြပါလို့ပြောနေတဲ့အချိန်မှာဒီအောက်ခြေလူတန်းကကိုထမင်းကိုကိုကာခွေရေးအတွက်လုံနေမယ်ဆိုရင်ပေါ့တိုင်းမြာတိုးတက်မှာမဟုတ်ဘူးဒီဈာပြရွေးကောက်ပွဲကဘယ်လောက်ထိအရေးကြီးလဲဆိုတော့တိုင်းမြာကိုတကယ်တိုးတက်အောင်လုပ်မဲ့ပုံကူဖြစ်ဖို့မှန်ကန်သောဆုံးဖြတ်ချက်ချနိုင်မှုတွေလိုအပ်မဲ့အချိန်မှာဒီလိုမျိုးမတမာမှုတွေဒီလိုမျိုးငါဆိုရင်လည်းလုံနေအောင်မယ်ဆိုရင်တော့အဲ့ဒီလုံနေတဲ့လူတွေကိုလည်းတခုမေးချင်ပါတယ်သူတို့ရဲ့တက်တန်းဘယ်လောက်ရှိကြမှာလဲအဲ့ဒီလုံရက်တွေအတွက်ပေါ့ဘူးချိန်မှာတောင်းအောင်ယူခြင်းသိအပြည့်အဝရှိရပါမယ်2030နောက်ပိုင်းမှာမလုံးသိတော့ဘူးလို့လည်းထင်ပါတယ်ဟောအခုတက်ညီလက်ညီနဲ့နိုင်ငံတိုးတက်အောင်ကြိုးစားမဲ့အချိန်မှာဒီဂျာပြရုပ်ကောက်ဝေးကိုတမာတမာဖြစ်အောင်ပေါ့နော်ဟိုအတက်နိုင်ဆုံးအဖက်ဖက်ကနေပြီးတော့ဒူရန်းသားအားလုံးကဝိုင်းဝန်းကြိုးပမ်းမှပဲဖြစ်မှာပါဒီပြားဂျာပြရေကောက်ပွဲကနေပြီးတော့နောက်လာမယ့်ရွေးကောက်ပွဲမှာဒီတဲ့မှန်ကန်အောင်ဒီတဲ့စီစနစ်ကျနာအောင်ဆိုတဲ့ခြိလန်းနေနဲ့အကိုတို့ကခရီးဆက်မှပေါ့နော်ဒီနိုင်ငံရဲ့တိုးတက်ရေးပေါ့ဒါဆိုအကိုတို့ကဒီနိုင်ငံတိုးတက်အောင်ကိုရှိချင်မှရှိရောသို့တော်ညာလည်းအကိုတို့နောင်လာနောက်သားတွေအတွက်အလုံးလုံးပေးဖို့လူတိုင်းလူတိုင်းမှာတာဝန်ရှိနေတယ်လို့အကိုအတိလဲပြောချင်ပါဒီကြပြရွေးကောက်လို့နောင်လာမဲ့ရွေးကောက်ပွဲရောကျန်တဲ့ကိစ္စတွေကဒီပေါ်မှာမူတည်ပါတယ်။ဘာလို့ဆိုတော့ဒီပါမဲ့တခုခုပေါ့နော်အခုတရဲလူတွေမဲဆင်းมาပါဟုတ်ပြီအဲ့ဒီလူတွေရဲ့တရဲလူတွေเนี่ยမှာဘယ်သူဝင်ဖြစ်မလဲဆိုတာဒါဘယ်သူမှသွားမင်းနဲ့လူတိုင်းသိတယ်။အဲ့လိုခါကြတဲ့ခါကျပြဿနာများလာ။အဲ့လိုနည်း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 လေးတွေနဲ့အများကြီးရှောက်ဖြစ်နေမယ်ဆိုပြီးပြဿနာရဲ့ထပ်ပြီးပေါ်လာအောင်။ဒါအဲ့ပြဿနာတွေဖြန့်ညိမ့်လိုက်ထပ်ပေါ်လိုက်လို့တိုင်းမီကတိုးတက်ဖို့မစားပဲနဲ့ဒီပြင်းစဒီပြုတ်ရင်းမှာတဝောလေးလေးဖြစ်နေတဲ့အချိန်ချိန်တာဘလို့တိုးတက်အဲ့တော့အခုအနေနဲ့တမာတမာကြပြီးမျှတာတဲ့ရေကောက်ပွဲတခုဖြစ်စေချင်ပါတယ်။ဘာလို့ဒါကခြိလန်းစားပါအခုနိုင်ငံရေးသမိုင်းစာမျက်နှာမှာခြိလန်းစားပါအဲကျွန်တော်အနေနဲ့ဆိုရင်တော့ကျွန်တော်ကမင်္ဂလာတောင်ကျွန်းမြို့နယ်မှာနေထိုင်ရသူတယောက်ဖြစ်တယ်။နေထိုင်ရသူတော့သူဖြစ်တဲ့အတွက်ကျွန်တော်မြို့နယ်ကနေပြီးတော့ကျွန်တော်ကဒေါ်ဖြူဖြူသိန်းကိုမဲပေးဖို့ပဲကျွန်တော်စဉ်းစားထားတယ်။ဘာလို့လဲဆိုတော့ကျွန်တော်ကြည့်ရတာသူ့ရဲ့လူမှုရေးလုပ်ငန်းဆောင်ရွက်မှုတွေသူ့ရဲ့သမိုင်းကြောင်းကိုကြည့်ရတယ်။နိုင်ငံအတွက်အချိန်မောင်းများတော့ဆွန့်လွတ်ခဲ့တဲ့လူတယောက်ဆိုတော့ကျွန်တော်မြင်နေရတယ်။ကျွန်တော်မဲပေးမဲ့ပြည်သူတွေကိုပြောချင်တာတစ်ခုကတော့ကို့အနာဂတ်ကိုကို့ရဲ့မဲကဆုံးဖြတ်တာပဲ။ဘယ်သူမှဆုံးဖြတ်တာမဟုတ်ပါဘူး။ကို့မျိုးနဲ့ကနေဥဖြူသွုံးမို့ဒေါ်မဲတယောက်ကိုတင်လိုက်တဲ့ထား။ဟုတ်ပြီ။ဥပြို့တင်လို့ဒီလူကရိုးသားလို့ဒီလူကတမာတမတ်ရှိလို့ဒီလူကမျိုးကျူးအများကျူးကိုဆောင်ရွက်နိုင်မှသိရတာနဲ့ကြောက်တဲ့စိတ်တစ်ခုရဲ့နဲ့ဒေါ်မဲကိုမဲပေးလိုက်လို့ဒေါ်မဲကမောက်ကောက်ကလုံးနေမှတည်တယ်ငွေရိုးကြီးစားဥမာအဲ့လိုဟာမျိုးတွေများစွာဒီအာဂိလိုက်စားမှုတွေများနေတဲ့လူတယောက်မှလည်းသိရသားနဲ့အဲ့လိုလူမျိုးကြောက်ကြောက်ရွံ့နေမဲပေးလိုက်တယ်ဆိုနောက်တစ်ခါမှာကိုယ်တွေပဲဒီပြည်လူမဟုတ်ဘူးဒီချိုးတဲ့ကိုယ်ပဲခံတာအဲ့ကြောင့်ကိုယ့်ရဲ့ဆုံးဖြတ်တဲ့မဲတပြားရန်ကြီးကြီးရဲ့ရှင်းပြောရင်တော့ဒီမဲပေးတဲ့နေ့ဟာပေါ့နော်ကိုယ့်ရဲ့အနာဂတ်ကိုကိုယ်ဆုံးဖြတ်ချက်ချရဲ့နေ့ပဲဘုံမြင်တာဟိုပေါ့ပေါ့လေးတော့မတွက်စေချင်ဘူးဘာလို့ဆိုတော့ဟိုလေးဟိုအရင်အချိန်လေးလို့တကယ်ဟိုပုပွင့်လေးလေးမရှိတဲ့အချိန်ကိုပုပွင့်လေးလေးရှိတဲ့အချိန်ဆိုကိုရွေးမဲပေးမဲ့ကိုစရေလောင်းရဲ့ history သူ့ရဲ့ဇာတိတာသူ့ရဲ့ကျန်တဲ့ဟာရဲ့အကုန်လုံးပေါ့နော်တေချာလိလာပြီးတော့မှတေချာလေးပေးစေချင်တယ်ဒီမဲပေးမဲ့ပြည်သူတွေကိုလည်းလေအကိုအကြံပေးတာပါဘာလို့တကယ်လဲအရေးကြီးတာမဟုတ်လို့ပါအကိုတို့ဆက်သွားမယ်နိုင်ငံရေးစာမျက်နှာအထဲမှာမဲပေးတာရန်ရေးကြီးတာလို့လို့ဆိုရင်ကျွန်တော်တို့အမှုပညာရွေးရတော့လေကျွန်တော်အမှုပညာအရွေးလဲဂျန်တဲ့ခန္ဓာတွေဤသူပါပဲအားလုံးတက်ညီလက်ညီနဲ့ပူပေါင်းဆောင်ရွက်မှာပဲအရွေးတစ်ခုလေးလေးမင်းမှန်တွန်းနိုင်မှာပဲတစ်ချိန်ချိန်မှာအရင်ကအချိန်တွေယူမျောကိုပြီးတော့ဒီလိုရတဲ့ငါအဲ့ဒီအချိန်မှာဟာဒီလိုနေရာငါစီးပွားဖြစ်ခဲ့တာပဲဒီနေရာကိုပဲငါအရင်နည်းနဲ့ပဲငါကြားကန်ထားမယ်ဆိုရင်တော့ဒါနည်းနည်းအဲ့ဒီနေရာကိုတိုက်နေရတယ်ပဲအချိန်ကကြာနေဦးမှာဒါအကိုကျွန်တော်ဒါကျွန်တော်တို့လူပြည်သားလောကတွေမဟုတ်နေရာတိုင်းနေရာတိုင်းမှာဒီပြဿနာဖြစ်နေတယ်အဲ့တော့အားလုံးကတက်ညီတက်ညီတက်ညီလက်ညီနေပေါ့နော်ပြောင်းရတော့မယ်စိတ်ဓာတ်တွေရောလုံရက်တွေရောအကုန်ပြောင်းမှာ
ဒီအရွေးတခုအမြန်ပါနေမိုးဆိုကြမ်းကြာနေလိမ့်မယ်အခုကနည်းနည်းကြမ်းကြာနေလို့နည်းနည်းကြာနေတာအခုမြင်လာတော့ထပ်မံပြည့်စုံပြောကြားကျင်တာကတော့ဗမာပြည်သူပြည်သားတိုင်းကလွတ်လပ်မှုကိုချစ်မြတ်နိုးတယ်ဆိုတာနားလေသို့တော်ညာလေ brain wash အလုပ်ခံထားရတဲ့အတွက်ကြောက်တဲ့စိတ်ဓာတ်တွေကလည်းတော်တော်လေးကိုယိုးဆွဲနေပါမြ мян ရွေးစေခြင်းနဲ့ဆိုရင်အဲ့ကြောက်တဲ့စိတ်ဓာတ်တွေကိုဘေးဖယ်လိုက်ပါမှန်ကန်သောစကားကိုပြောပါရဲဝင့်သောလုပ်ရက်ကိုလုပ်ပါဒါဆိုရင်တော့ပေါ့နော်ဒီနိုင်ငံရဲ့အရေးတခုကိုချိန်နေမရပါဘူး